အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Infinix ရဲ့နောက်ဆုံးဝင်ရောက်ထားတဲ့ Hot 14 Pro လေးကို unboxing အလုပ်ပြီးတူတူကြည့်မှာဖြစ်ပါတယ် Hot 14 Pro လေးကို unboxing မလုပ်ခင်နည်းနည်းလေးပြောပြစရာအကြောင်းအရာရှိပါတယ်ဘာလဲဆိုတော့လောလောဆယ် Hot 14 Pro ကို pre-order တင်မယ်ဟိတ်ဆိုရင်ဒါမှမဟုတ်ကိုကသဘောကျလို့ဝယ်မယ်ဟိတ်ဆိုရင်ဒီပထမဆုံး flash မှာ power bank 1000 mAh power bank နေလက်ဆောင်ပါပါတယ်အဲ့ဒါနဲ့ဝယ်ရင်ပို့ပြီးတော့တန်တယ်လို့ပြောချင်တယ်နောက်တစ်ခုကဒီလောလောဆယ်ဈေးကွက်ထဲမှာထွက်ထားတဲ့ Hot 14 Pro နဲ့ Spec 20 Pro ဘာရွေးရမလဲဖြစ်နေတဲ့သူတွေအတွက်ကtip လေးပေးချင်တာနှစ်ခုလုံးဒီပါဝင်တဲ့ hardware spec ဘာညာအားလုံးဒီအတူတူနီးပါပဲလို့ပြောလို့ရတယ်အဓိကပြဿနာရှိတာကျွန်တော်က Spec 20 Pro မှာ display ကိုတိတ်သဘောမကျခဲ့ဘူးဒါ review လဲလုပ်ပြီးဆိုတော့အဲ့မှာလဲတော့ကြည့်လို့ရတယ်သဘောမကျဘူးလို့ပြောတယ်အဲ့တော့ Hot 14 Pro ကလည်းတကယ်တမ်းပြောရင် transition holding ကနေအတူတူထွက်တဲ့ဖုန်းတွေပေါ့ဗျာဒါ company main company တစ်ခုလေးတစ်စိတ်ပြောင်းပြီးထွက်လာတဲ့အနေအထားမှာ Hot 14 Pro ရဲ့ display ရောအဆင်ပြေပါမလားဆိုပြီးစိတ်ပူတာရှိတယ်ဒါပေမဲ့ဒီ Hot 14 Pro ရဲ့ color accuracy နဲ့ Spec 20 Pro ရဲ့ color accuracy ကိုကျွန်တော်စမ်းထားတဲ့ဟာလေးဒီမှာပြလိုက်မယ်ပေါ့နော်နောက်မှာလည်းပြထားပါတယ်အဲ့တော့ကြည့်လိုက်ပေါ့နော်ကိုကကြည့်ရင်လည်းသိပါလိမ့်မယ်တကယ်တမ်းကျွန်တော်ရှင်းကြည့်လိုက်တဲ့အချိန်ပါ color accuracy က Hot 14 Pro မှာတော့ကောင်းနေတာကိုတွေ့ရပါတယ်ပါဝင်တဲ့ hardware spec တွေကစာရွက်ပေါ်မှာကြည့်ရင်တော့အတူတူပဲအပြင်မှာကြည့်လိုက်တဲ့အချိန်မှာဒီကောင်ကအဆင်ပြေနေတဲ့အတွက် all rounder နဲ့ spec တူတူဆိုရင်တော့ဒီကောင်ဒီမစိုးဘူးလို့ပြောလို့ရတဲ့အနေအထားရှိတယ်ဒါပေမဲ့ daily drive သုံးရင်ဘယ်လိုအနေအထားရှိတယ်ဖုန်းကပူလား spec 20 Pro အတွက် battery စားလာတော့ကျွန်တော်တို့အသေးစိတ်ပြန်ပြီးတော့စမ်းကြည့်မှသိမယ် unboxing မှာတော့အသေးစိတ်ကျွန်တော်တို့တစ်ခုချင်းဒီစမ်းပြထားတဲ့အပိုင်းလေးရှိပါတယ်သွားပြီးတော့ကြည့်လိုက်ပါအောင်ဗျInfinix Hot 40 Pro က RAM 8256GB version ကို9,300,000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။ပါဝင်တဲ့ specification တွေကိုတော့ဒီမှာအကျန်းရေးပေးထားတယ်ပေါ့နော်။ Helio G99 နဲ့လာမယ်။နောက်108 megapixel portrait camera ပါမယ်။ 32 megapixel selfie camera 120Hz refresh rate support ပေးတယ် Full HD Plus display နဲ့ကြည့်ရမယ်။ Magic Ring လေးပါမယ်ပေါ့နော်။ 33W fast charge 9000 mAh battery ပါပါမယ်ကျွန်တော်ဆက်ကြည့်ရအောင်ပါ user guide scene ejector silicone cover အမဲအပျော့လေးတစ်ခုပါပါမယ်เนาะကျွန်တော်ဒီမှာပါ Type C ကြို 33W charging ကောင်းလေးပါပါမယ် Infinix Hot 40 Pro ရဲ့ back cover design အသားနာလေးဖြစ်ပါတယ်ကျွန်တော်တို့မြင်တွေ့ဘူးနေကြ Hot 40 series ရဲ့ design color အတူတူပဲလို့ပြောလို့ရတယ်ကျွန်တော်တို့ flat frame flat cover design ကိုသုံးထားတယ်ဒီအနက်ရောင်မှာတော့ matte finish ပုံစံပဲလုပ်ပေးထားပြီး plastic back plastic frame ကိုပဲသုံးပေးထားတာဖြစ်တယ်ကင်မရာကတော့ဒီမှာရေးထားတဲ့အတိုင်းပေါ့နော်ကျွန်တော်108 megapixel triple camera ဆိုပြီးရေးပေးထားတဲ့အတိုင်း108 megapixel main camera ပါမယ်2 megapixel macro 2 megapixel depth sensor လို့ sensor လေးတစ်ခုထည့်ပေးထားတယ်နောက်ဒီမှာတော့ကျွန်တော်တို့ flash me အကြီးတစ်ခုပါတယ်ပေါ့ဖုန်းရဲ့အထူအနေနဲ့ကတော့ 8.25mm ရှိပြီးအလေးချိန်196 gram ပဲရှိတယ်ဘေးပေါင်တွေကကျွန်တော်တို့ဒီမှာပြနေတဲ့အတိုင်းပေါ့နည်းနည်းလေး glossy finish လုပ်ပေးထားတာဖြစ်တဲ့အတွက်ဘေးပေါင်တွေကတော့ဒီတိုင်းကင်ရင်လက်ရထင်မဲ့အနေထားရှိတယ်နောက်ဘက်က matte finish ကတော့တော်ရုံတယုံကတော့လက်ရထင်မဲ့အနေထားမရှိပါဘူး Hot 40i လို့မဟုတ်တော့ဘဲနဲ့ Hot 40 Pro မှာတော့ dual speaker set သုံးထားတယ်ပေါ့နော်ကျွန်တော်ဒီဘက်အပေါ်မှာမြင်နေတဲ့အတိုင်း speaker တစ်လုံးပါမယ်ဘေးမှာ volume up down power button မှာပဲ side mount fingerprint လေးထည့်ပေးထားတာတွေ့ရတယ်အောက်ဘက်မှာတော့ speaker တစ်လုံးပါမယ် Type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ဒီဘက်ပြီးမှာတော့ကျွန်တော် SIM slot လေးထည့်သွင်းပေးထားတာကိုတွေ့ရပါတယ်SIM card ကတော့ 3card slot ဖြစ်ပြီးတော့ SIM card 2card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် screen size အနေနဲ့ကတော့ 6.78 inch IPS LCD Full HD Plus resolution နဲ့ကြည့်ရမှာဖြစ်ပြီးတော့ 120Hz refresh rate လည်းစပ်ဖို့ပေးအောင်ပါဗောနော်ဒီကောင်ရဲ့ peak bright နဲ့ဘယ်လိုအနေထားရှိတော့ Spec 20 Pro နဲ့ဒီကောင်နဲ့ဆိုဘယ်လိုအနေထားရှိတော့ကျွန်တော်တို့ပွင့်လာမှသိရမယ် selfie camera အနေနဲ့ကတော့ 32 megapixel selfie camera ပါဝင်မှာဖြစ်ပါတယ် Hot 40 series ရဲ့ထုံးစံတိုင်းချင်းနေပဲစယ်တွေကတော့နည်းနည်းထူတဲ့အနေထားမှာရှိတယ်ဒါကတော့ကျွန်တော်တို့ Hot 40 Pro ကိုမြင်တွေ့ရမယ့်အနေထားဒီကောင်က Free Fire နဲ့ collaboration လုပ်ထားတာဖြစ်တဲ့အတွက်ဒီမဲ့ Free Fire thing တွေပေါ့နော် Free Fire တစ်စိတ်လေးတွေပါတယ်ကျွန်တော်တို့ peak brightness လေးတစ်ချက်ကြည့်ကြည့်အောင် peak brightness ကတော့ဒီကောင်က960 600ဝန်းကျင်တော့ရမယ်ထင်တယ်ဒါပေမဲ့နဲတော့နဲတယ်ပေါ့နော်ဘာလို့ဆို9သိန်းခွဲ9သိန်း3000လောက်ပေးရရင်တော့ brightness ကတော့ဒီကောင်မှလည်းနဲတယ်ဒါပေမဲ့ကျွန်တော်လောလောဆယ်ဆန်းထားတဲ့ Spec 20 Pro တက်စာရင်တော့နည်းနည်းလေးမဆူတလောက်လေးဒီကောင်ပူလင်းတယ်လို့တော့ခံစားရတယ်အယောင်ကာလာပြတဲ့အနေထားတော့ကျွန်တော်မဆန်းရသေးတဲ့အနေထားမှာတော့မဆိုးဘူးဒီကောင်ကကျွန်တော်တို့ global version ထွက်တာနဲ့အညီ
ဒီမဲ့ကျွန်တော် Google Service ဘာညာအားလုံးတစ်ခါတည်းပါမယ်နောက် Infinix ဖုန်းတွေရဲ့ထုံးစံတိုင်းကတော့တကယ်လို့ကျွန်တော်တို့ကဒီဖုန်းပြောမယ်ဘာညာဆိုရင်ဟို call recording ကိုအတန်ဖမ်းနေပါသည်လို့မအော်ဘဲနဲ့သုံးလို့ရတယ်ဒါကသူ့ရဲ့ daily drive secondary phone အနေနဲ့သုံးမယ်ဟိဆိုရင်ကောင်းတဲ့အချက်နောက်ထပ်ကသူ့မှာပါဝင်တဲ့ setting ထဲမှာတစ်ချက်ဝင်ကြည့်အောင်ပေါ့ Infinix Hot 40 Pro နောက် Android version 13 Helio G99 နဲ့လာမယ် front camera 32 megapixel ပါမယ်108 megapixel traffic camera ပါမယ်နောက်8 megapixel ကိုမှ memory extension က 8GB ရတာဖြစ်တဲ့အတွက် 16GB ထိထားသုံးလို့ရမယ် physical RAM တော့ 8GB ပဲပေါ့နော်နောက် internal storage 256GB နဲ့လာမှာ battery 5000 mAh screen resolution က 1080p Full HD resolution နဲ့ကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်။ Okay နောက်ပြီးရင်ကျွန်တော် display and brightness မှာတစ်ချက်ပြပေးမယ်။အဲ့ဒီမှာဒီ refresh rate ပေါ့ဒီကောင်တွေကတော့ 120Hz ပါတယ်ဟဲ့ဆိုလဲဒီ auto switch mode ပဲနဲ့ तू ကအကုန်လုံးရွေးလို့ရအောင် 16Hz နဲ့သုံးချင်လား 90Hz နဲ့သုံးချင်လား 120Hz နဲ့သုံးချင်လားစိတ်ကြိုက်ထားပြီးသုံးလို့ရတာဖြစ်တဲ့အတွက်ကတော့ဒါ Infinix ကို Techno မှာဟိုကဒီ function ဒီ feature လေးကသဘောကျစရာကောင်းတယ်ကျွန်တော်ဒီမှာ auto switch နဲ့ပဲထားပြီးသုံးခဲ့မယ်နောက် eye care မှုပေါ့နော်ကျွန်တော်တို့ညပိုင်းဒါမှမဟုတ်အလင်းရောင်နေတဲ့ချိန်မှာဖုန်း screen ကိုကြည့်ရင်ဖုန်းကထွက်တဲ့အပြာရောင် lens tint တွေကို short ချဖို့အတွက် eye care မှုဖွင့်လို့ရမယ်နောက်ထပ်ကကျွန်တော် color temperature ကတော့ကျွန်တော် one color cool color ဘယ် color နဲ့ကြည့်ချင်တော့ကျွန်တော်တို့ကူးဆိုရင်အပြာပဲတန်းမယ်ပေါ့နော် one ဆိုရင်အဝါပဲတန်းမယ်ကျွန်တော်ဒီမှာ default နဲ့ပဲစမ်းပြီးခင်မယ်နောက်ထပ်ကကျွန်တော်တို့ air touch ပေါ့နော် touch screen ကိုပို့ပြီးတော့ swipe speed ကိုမြန်ခြင်း air fast ပေါ့ motion speed ကိုပုံမြန်ခြင်း fast ထားပြီးတော့ကျွန်တော်တို့သုံးလို့ရပါမယ်ဒါတော့ကျွန်တော်တို့ပါနေကြ function နောက်ထပ်မဖြစ်မနေပြောရမှာ tapping rate ပေါ့နော် TAPPING tapping weight ဆိုတဲ့ feature เนาะဒီမှာ tapping rate ကိုနှိပ်တာ double test နဲ့သုံးခြင်းတဲ့သူတွေပါဒီကောင်လေး online behavior ဆိုရင် tapping rate ပါတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမဲ့နှစ်ချက်နဲ့ရင်ပိတ်မယ်နှစ်ချက်နဲ့ရင် screen ဖွင့်မယ်ပေါ့เนาะဒါ tapping weight feature ပါအဲ့တော့သူက double tap နဲ့ခြာရင်မတွေ့ပါဘူး setting ထဲမှာ tapping weight လို့ရှာရင်တွေ့ပါမယ်နောက်ထပ်ကကျွန်တော် special function ပေါ့ထုံးစံတိုင်း special function ထဲမှာပါတော့ memory fusion က original လာတော့ 5GB လာတယ် virtual RAM ကို 8GB ထိထားခြင်းဒီမှာကျွန်တော် 8GB ထိထားပြီးတော့သုံးလို့ရမယ်ကျွန်တော်မပြောင်းတော့ဘူးနောက် game မှုပါမယ်ပေါ့နော် game မှုမှာအပိုင်ဘက်ချခြင်းပါညာတော့ဒီမှာ support ပေးမထားဘူးနောက် magic ring support ပေးမယ် magic ring ကတော့ bro တို့တည်ထားတဲ့အတိုင်းဒီကောင်တက်လိုက်ပြီးဟိဆိုရင် notification တွေဘာညာကဒီမှာကျွန်တော်တွားပြီးပေါ်တာပေါ့နော်ဒီပဲဒါ magic ring support ပေးတဲ့ဟာလေးပြပေးတာဖြစ်ပါတယ်နောက်ထပ်ကကျွန်တော် H clone ပေါ့နော် H clone ကတော့ Facebook နှစ်ခုတို့ဒါ Instagram နှစ်ခုတို့ Messenger နှစ်ခုတို့ထားပြီးတော့သုံးလို့ရတယ်ကင်မရာပေါ့နော်ပါတဲ့ကင်မရာလေးကိုတစ်ချက်စမ်းကြည့်အောင်ကင်မရာကတော့108 megapixel ပါပြီမဲ့ဒီကောင်ဒီကျွန်တော်တို့တကယ်တမ်းပြောရရင် Hot 40 series က entry series ပဲပေါ့နော်သူကဆိုဒီနှစ်မှသာ SoC ပိုကောင်းပြီးတော့ထွက်လာတာအရင်ကြီးတော့မမျှော်လင့်နဲ့ရတဲ့ပုံရိပ်အချို့ကိုတော့ကျွန်တော်တို့ဒီမှာနမူနာထည့်ပေးပါမယ်နော်ကင်မရာပါတဲ့ feature တွေက fling ဆိုပြီးတော့ပါတယ် fling ကတော့ဒီသူ့ရဲ့ဒီကင်မရာအယူအဆတွေတီးလုံးပါညာအားလုံးကတခါတည်းဒီထဲမှာပါပြီးသားစိတ်ကြိုက်ရိုက်လို့ရမယ်ဗီဒီယိုမှာတော့ဒီ Techno တွေရော Infinix တွေရောကောင်းတဲ့ချက်က 2K ရိုက်လို့ရတယ်နော် 2K resolution နဲ့ရိုက်လို့ရမယ် 2K 30fps Full HD 16fps ထားလို့ရတယ် 2K ကရှေ့ကောနောက်ကော selfie camera ရော main camera ရောမှာက 2K support ပေးတာပါဒါကတော့ Infinix ဖုန်းတွေရဲ့အားသာချက်လို့ပြောလို့ရတယ်နော် photo မှုပါမယ် beauty ပါမယ် portrait ပါမယ် super night ပါမယ်ပေါ့နော်အောက်ကနေပြီးတော့အပေါ်ကိုဆွဲလိုက်တယ်လေဒီမှာပါတဲ့ feature တွေပြန်ပြီးကြည့်လို့ရပါတယ် screenshot ဆိုတဲ့ function ကတော့ကျွန်တော်တို့ကအပြင်ဘက်မှာထွက်ရိုက်တဲ့အချိန်မှာနောက်ကကောင်းကင်ကြီးကိုပြောင်းပြီးတော့ရိုက်လို့ရတယ်ပေါ့နော် screenshot ကနောက် beauty မှုတွေ panorama pro မှု super macro document slow motion timeless ကျူတဲ့ video short video AR speed ပေါ့ကျူတဲ့ video ကဒီ selfie camera ရော main camera ရောပြိုင်တူရိုက်တဲ့ feature တစ်ခုဖြစ်ပါတယ်ပုံရိပ်အချို့ကတော့ကျွန်တော်တို့နောက်မှာထည့်ပေးလိုက်ပါမယ်indoor ထဲမှာရိုက်တဲ့လူပုံတွေပေါ့နော် photo ရော portrait ခေါ်ကရတဲ့ result အနေထားကတော်တော်အဆင်ပြေပြေရိုက်လို့ရတာကိုတွေ့ရတယ်ပေါ့နော် outdoor မှာလည်းအဆင်ပြေနိုင်ပါတယ်ရုပ်ထွက်ကတော့ Spec 20 Pro နဲ့မတိမ်မယိမ်းအနေထားမှာပဲရှိတယ်ဒါ selfie camera ဘာညာမှာတော့ဒီကောင်ကနည်းနည်းလေးပို့ပြီးတော့သဘောကျစရာကောင်းတယ်ပေါ့နော် against the light ရိုက်ရင်လည်းထွက်တဲ့ဒီရုပ်ထွက်ကလည်းမဆိုးဘူးပေါ့နော် selfie camera မှာတော့နောက် studio ထဲမှာရိုက်တဲ့အရုပ်လေးတွေ band လေးတွေဒီကျွန်တော်ကားလေးတွေရိုက်တဲ့နေရာမှာ
သူက Spec 20 Pro မှာလည်း vivid ဖြစ်တဲ့ color ရတယ်လို့ဒီကောင်မှာလည်း vivid ဖြစ်တယ် vibrant ဖြစ်တယ်ဆိုတဲ့အနေထားတဲ့သူ့မှာကျတော့ဘာပိုကောင်းတော့ contrast လေးတွေနည်းနည်းပိုများတာတော့တွေ့ရတယ်အဲ့တော့ social media ပေါ်တင်ဖို့အတွက်တော့ OIS မပါတဲ့အတွက်အလင်းအောင်ကောင်းကောင်းရတဲ့နေရာမှာလက်ငြိမ်အောင်ကင်ပြီးရိုက်မယ်ဟိဆိုရင် pop ဖြစ်တဲ့ color vivid ဖြစ်တဲ့ color လေးတွေနဲ့အဆင်ပြေပြေရိုက်လို့ရတဲ့ camera တွေပါတဲ့ဖုန်းလို့တော့အကြံအဖြစ်ပြောလို့ရပါတယ်ဒါကျွန်တော် Infinix Hot 40 Pro G99 မှာရမယ် graphic setting လေးကိုတစ်ချက်ပြပေးချင်တာပါအဲ့တော့ PUBG ကပုံမှန်တိုင်းပဲ G99 မှာရနေကြ HD high ရမယ်နောက် balance ultra smooth ultra ရမယ် gyro sensitivity ပေါ့မပေါ့တော့ကျွန်တော်တို့နည်းနည်းလေးဝင်ပြီးတော့ဝင်စမ်းကြည့်မယ်ပေါ့နော်ကျွန်တော် scope တွေဘာတွေမဖွင့်ဘဲနဲ့ဒီတိုင်းသွားတာလာတာမှာတော့သူ့ gyro ကဒီမဲ့ကျွန်တော်မြင်တဲ့အတိုင်းပေါ့တယ်ပေါ့နော်ပြီးတော့မှကျွန်တော်တနက်ကင်ပြီးတော့ scope ကို change ကြည့်မယ်ပေါ့နော်ဒီမဲ့တော်တော်ပေါ့ပါတယ်သူ G99 scope ကနော်အဲ့တော့ငြိမ်းပါတယ် scope လေအဓိကကတော့ကျွန်တော်တို့ gaming test ဆန်းတဲ့အချိန်မှာပြန်ပြီးတော့ပြောပြပါမယ်ဗျဘာပြောသူ gyro ဆိုလည်းမစိုးပါဘူးတော်တော်ငြိမ်းနေဆိုတဲ့အနေထားမှာတော့ရှိပါတယ်ကျွန်တော်တို့ဒါ Infinix Hot 14 Pro မှာ Mobile Legends ဆော့ကစားရင်ရမယ့် graphic setting တွေပါတခါတည်းပွင့်တယ်လို့ပြောရအောင်ကျွန်တော်တို့ graphic က ultra frame rate က super ထိပွင့်ပါတယ်သူရဲ့ကောင်းတဲ့ချက်ကတော့တကယ်လို့ ultra အထိကိုသူကလက်မလေးထောင်ပြီးတော့နော် recommend ပေးတယ်မင်း ultra နဲ့ဆော့ချင်တဲ့ဟိတ်ဆိုရင်လည်းဆော့လို့ရတဲ့အထိဆိုပြီးတော့ support ပေးထားတာကိုတွေ့ရပါတယ်ဒါကကျွန်တော်တို့Infinix Hot 40 Pro မှာ Mobile Legends ဆော့ရင်ရမယ်အနေထားကျွန်တော်ဆော့ပြီးရဲ့အချိန်အနေထားတစ်ခုမှာဘယ်လောက်ထိအဆင်ပြေနိုင်တော့ဘယ်လောက် battery စားတော့မှာတော့အသေးသေးကျွန်တော်တို့ပြန်ပြီးတော့စမ်းပေးပါမယ် Hot 40 Pro မှာတော့ speaker နှစ်ခုပါတယ်ဒီမှာတစ်ခုအောက်မှာတစ်ခုဆို speaker နှစ်လုံးနောက်ဒီ display အနေနဲ့ကလည်းအကြမ်းအဖျင်းကြည့်ရတော့ brightness အရင်ကြီးမများဘူးဆိုပေမဲ့ color accuracy ဘိုင်းမှာကျွန်တော်အမြင်ရတော့ဒီကောင်ဒီ Spec 20 Pro ထက်တော့နည်းနည်းလေးပိုကောင်းတယ်လို့ထင်ရတယ်အဲ့တော့ရုပ်ထွက်တဲ့အတန်ပေါ့စမ်းကြည့်ရအောင်ပါI get up, time is barely on our side. I don't wanna waste what's left. The storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go, through the wastelands, through the highways, till my shadow turns to sun rays. And on we'll go, through the wastelands, through the highways. And on we'll go. Shadow turns to sun rays, and on we'll go, through the wastelands, through the highways, and on we'll go.
ကျွန်တော်အခုမြင်တွေ့ခဲ့ရတော့ Hot 40 Pro မှာတွေ့ရမယ့်ရုပ်ထွက်ကာလာဒီဇိုင်းအနေထားကိုမြင်ခဲ့ရတာပေါ့နော်အဲ့တော့သူရဲ့ brightness ကနည်းနေဆိုပေမဲ့ color accuracy ဘာညာတော်တော်အဆင်ပြေရဆိုတဲ့အနေထားမှာရှိတယ်ဒါကျွန်တော် Spec 20 Pro မှာတစ်ချက်ယူလာတာပေါ့နော် color accuracy ဘိုင်းနဲ့ပတ်သက်ပြီးပြောချင်တာဒီကောင်ဆိုကျွန်တော်အစိမ်းအောင်ပေါ့နော်ဒီကောင်က Spec 20 Pro မှာအဲ့လို color accuracy လည်းအရင်မမှန်ဘူးလို့ခံစားရတာပေါ့နော် brightness ကတကယ်တမ်းနှစ်ခုလုံးရှင်းကြည့်လိုက်ရင်တော့ဒါကျွန်တော်တို့ software တစ်ခုထဲမှာတနေရာထဲမှာဖွင့်ထားတာဒီဘက်ကအစိမ်းအောင်ဒီကောင်ကဒီအယောင်ဖြစ်ရမယ့်ဟာကိုအစိမ်းအောင်မပြနိုင်ဘူးပေါ့နော် Spec 20 Pro မှာ pre brightness ကကျွန်တော်တို့စာရွက်ပေါ်မှာတော့နှလုံးလုံးကအတူတူလောက်ဆိုပြီးမယ်ပေါ့နော် Hot 40 Pro ရဲ့ display ကနည်းနည်းလေးမဆိုတလောက်လေးပိုလင်းတယ်လို့ခံစားရတယ်ဒါကတော့ကျွန်တော်တို့အပြင်မှာမြင်ရတဲ့အမြင်ကိုရှင်ပြီးတော့ပြတာပေါ့နော်ဒီမှာဆိုရင်လည်းကျွန်တော်တို့ဒီအစိမ်းအောင်ပြတဲ့နေရာမှာဆိုဒီကောင်ကမစိမ်းဒီကောင်ကစိမ်းတယ်ဗျာ Hot 40 Pro ဆိုရင်စိမ်းတယ်ဒီဘက်ကကောင်ကမစိမ်းဘူးဗျာအဲ့တော့မြင်တာအောင်ကျွန်တော်ဒီလိုပြလိုက်တာအဲ့တော့ color accuracy display ဘိုင်းအနေနဲ့ Hot 40 Pro ကအကျန်းအဖြစ်ပိုကောင်းတယ် speaker အတန်ထွက်ကတော့နှစ်ခုလုံးဒီအတူတူအနေထားလောက်ပဲရှိတယ်နှလုံးလုံးဒီ speaker အတန်ထွက်ကောင်းနေဆိုတဲ့အထင်မှာပါပါတယ်အဲ့တော့ကျွန်တော်အနှစ်ချုပ်အနေနဲ့ Hot 40 Pro လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်လောလောဆယ် Hot 40 series ထဲမှာတော့ G99 နဲ့ထွက်လာတာမိုက်တယ်စွမ်းဆောင်ရည်ပိုင်းအတွက်က daily drive အတွက်အဆင်ပြေသလိုပုံမှန် mobile legend patch ကို heavy usage မသုံးဘူးဆိုတဲ့သူတွေအတွက်ကတော့ကောင်း handle လုပ်နိုင်တဲ့အနေအထားတစ်ခုမှတော့ရှိတယ်ဘလောက်အပူချိန်တွေတက်လာတယ်ဘလို့အနေအထားရှိရတော့ကျွန်တော်တို့အသေးစိတ်ပြန်စမ်းပေးမယ်ဒါပေမဲ့သူရဲ့ big quality design အသားနာကတော့ Hot 40မြင်မှုတဲ့ Hot 40 series တွေအကုန်လုံးနဲ့တပုံစံနဲ့အတူတူပဲနောက်ကဒီ plastic bag ကိုမှ matte finish လုပ်ပေးထားတာရယ်ဒီတခုဆိုးတာကတော့ဒီဘောင်တွေပေါ့နော်ဒါတွေကကျွန်တော်တို့ glossy finish ဖြစ်တာနဲ့အညီကျွန်တော်တို့လက်ရာကတော့ဒီကောင်ကနည်းနည်းထင်တာကိုတွေ့ရတယ်ဘင်းကွက်လိုက်သားနာကတော့ဗျာဘေးကနေကြီးလိုက်တာနဲ့ဒီကောင်ဒီတစိမ့်တာမမြင်အောင်ဆိုရင် camera back က iPhone အနေထားပုံစံနဲ့တောင်ဆင်သေးတဲ့အနေထားရှိပါတယ်အဲ့တော့ဒီဈေးဝန်းကျင်ဖုန်းတစ်လုံးအနေနဲ့တော့ big quality အသားနာကတော့တော်တော်အဆင်ပြေတယ်ဆိုတဲ့အနေထားမှာရှိတယ်ပါဝင်တဲ့ display ရုပ်ထွက်က channel brand နဲ့တော့မရှင်းနဲ့ပေါ့နော်သူရဲ့ transition holding အောက်မှာအတူတူရှိတဲ့ Spec 20 Pro နဲ့ Hot 40 Pro နဲ့ရှင်းမယ်ဟဲ့ဆိုတော့ဒီကောင်က color accuracy လေးပိုကောင်းတာကိုကျွန်တော်တို့တွေ့ရတယ်အတန်ထွက်ကဒီကောင်မှလည်းတော်တော်ကောင်းပြီးတော့အဆင်ပြေနားထောင်နိုင်တယ်ပါဝင်တဲ့ 9000 mAh battery ကကျွန်တော်တို့ daily drive အနေနဲ့ကောင်းအဆင်ပြေသုံးနိုင်လို့ 32W fast charging ကတော့80မိနစ်80ပေါ့နော်မိနစ်80ဝန်းကျင်အားသွင်းရင်တော့အားပြည့်သွင်းနိုင်မဲ့အနေထားမှာရှိပါလိမ့်မယ်အဲ့တော့ Infinix Hot 40 Pro လား Techno Spec 20 Pro လားဖြစ်နေတဲ့သူတွေအတွက်ကတော့အကျဉ်းအဖြစ်ကျွန်တော်တို့ဒီ Hot 40 Pro ရဲ့ဒီ review အနေနဲ့ကျွန်တော်တို့အသေးစိတ်မဆန်းရသေးပေမဲ့ all rounder အနေနဲ့ရွေးချယ်မယ်အဲ့ဆိုရင် display quality ကတော့တေးကြတာတခုက Infinix Hot 40 Pro ကပို့ပြီးတော့ color accuracy လေးပုံမှန်တယ်လို့ပြောရင်လည်းကျွန်တော်ဒီနေ့ unboxing video လေးကိုဒီမှာအဆုံးသတ်ချင်ပါတယ်အားလုံးဘိုင်းမှန်ပါခင်ဗျာ